အော်ဒီဗီဒီယိုကကျွန်တော် GarageBand မှာတိကျတဲ့သချင်းလေးကို export ထုတ်ပြမယ် export ထုတ်မယ်တခြားနေရာလေးကို share ပြမယ်ပေါ့အဲ့တော့ GarageBand ကိုအရင်ဆုံးဖွင့်လိုက်ဖွင့်ပြီးရင် GarageBand ထဲမှာကျွန်တော်တို့တိကျတဲ့သချင်း project လေးတွေရှိနေလိမ့်မယ်ဒီမှာအဲ့တော့ဒီမှာအပေါ်မှာ slash ဆိုတာလေးရှိတယ်အဲ့ slash ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ export ထုတ်မဲ့သချင်းလေးတွေပေါ့ export ထုတ်မဲ့သချင်းလေးတွေကို UI ပေးရလိမ့်မယ်ဟာ slash ကိုနှိပ်အဲ export ထုတ်မဲ့တပုတ်ကိုကျွန်တော် slash လုပ်လိုက်မယ်အဲ my sound 4ပေါ့အောင်ဆက်လုပ်ပြီးရင် share ကိုနှိပ်လိုက်အောက်မှာအပြင်ကျွန်တော်တို့ကတချင်းကိုထုတ်မှာလား random လား project လားပေါ့တရောက်ကိုကျွန်တော်တို့က share မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တချင်း share ခြင်းနဲ့ဒါမှမဟုတ်ကောင်းကောင်းကို phone အတွက်ပဲ random ပဲဖြစ်ဖြစ်တမရအတွက်ပဲဖြစ်ဖြစ် share ခြင်းနဲ့ဒါမှမဟုတ်လဲ project share ခြင်းနဲ့ solution နဲ့ဒါမှ3ခုရွေးဖို့ပေးထားတယ်အဲ့တော့ project solution တော့ကျွန်တော်တို့တီးတဲ့ project အတိုင်းတခြားလူရဲ့ phone ကိုကျွန်တော်တို့ပို့ပေးလို့ရမယ်ပေါ့ကျွန်တော်တီးထားတဲ့ project အတိုင်းသူရှိမှလည်းပြန်မြင်ရမယ်ဟိုမှာကျွန်တော်တို့ကဟို guitar အကျန်တီးထားတဲ့ vocal ဆိုမဲ့လူကို project ပို့ပြီး vocal ဆိုထည့်ခိုင်းတာမျိုး okay အဲ့တော့အခုကကျွန်တော်ကသချင်းကို export ထုတ်မှာဖြစ်တဲ့ကြောင့် sound ကိုနှိပ်လိုက်မယ်။ပြီးရင်ဒီမှာ quality ရွေးခိုင်းတယ်ကျွန်တော် demo ပေးနေတဲ့ solution တော့ low quality နဲ့ကျွန်တော်တို့ export ထုတ်ပြီးလို့ရတယ်။တကယ်တကယ် multiple ပေးမယ် solution တော့တကယ်အချောပေးနေတဲ့ solution တော့အောက်မှာ high quality ရှိတယ်။ iron joint တွေလည်း export ထုတ်လို့ရမယ်။ AI FF go wave go 44 bit rate နဲ့ရမယ်ပေါ့။44 bit နဲ့ရမယ်ပေါ့။အဲ့တော့ low quality ကိုပဲအရင်ရွေးပြီးတော့ကျွန်တော် export ထုတ်မယ်ပြင် share နှိပ်လိုက်မယ်ပြီးရှင်ဟိုကျွန်တော်တို့ကဟို export ထုတ်ဖို့ဘယ်ကိုထုတ်ပေးမှလဲဟိုသူတခါလဲမေးရတယ်မှာ iTunes ကိုလားဒါမှမဟုတ်အပေါ်မှာ solution လဲကျွန်တော်တို့ကဥပမာ Google Drive တို့ Amazon Drive တို့ email နဲ့ share ချင်တာ SoundCloud ကို share ချင်တာ solution သူကအကုန်လုံးပေးတယ်အမှဘယ်ကို share ချင်လဲပေါ့ okay ကျွန်တော် Amazon Drive နဲ့အရင်ဝင်ပြမယ်အဲ့တော့ကျွန်တော်တို့နှိပ်လိုက်ပြီဆိုတော့လဲသူက export ထုတ်နေပြီအဲ့ညမှာဟိုအဲ့ဒါ drive ကို share တဲ့အတွက်ကြောင့် drive ကိုသူတခါလဲ upload လုပ်မယ်ပေါ့အဲ့တော့မှာ drive ကိုဟို upload လုပ်ပြီးပါရဲ့အဲ့တယောက်ကို link နဲ့ပြန် share ပေးလဲရတယ်အော်နောက်ထပ်ကကျန်တာလဲဒီတိုင်းပဲကျွန်တော်တို့ gmail နဲ့ share ချင်တဲ့ solution လဲတခြားလူရဲ့ computer ဖြစ်ဖြစ် phone ဖြစ်ဖြစ်သူတို့ရဲ့ gmail လိပ်စာကို download လိုက်ကျွန်တော်တို့ပို့ချင်တဲ့လူရဲ့အဲ့ပြီးရင် gmail လိပ်စာထည့်ပြီးကျွန်တော်တို့ share လိုက်အောင်မယ်